ကူကကတ်ထားတယ်အာဒီနေ့ကအင်းကူလိုရှိတယ်ဆိုတော့တမိလာလျှောက်တာပါတမိကလှုပ်လာလျှောက်တာလားတမိပကန်းတွေကရှင်းတယ်ဟုတ်ကဲ့ဦးတမိအကောင်လုံးတက်တယ်ဦးအိမ်မူကိစ္စအားလုံးတမိနိုင်တယ်ဦးအဲ့ဆိုတမိခလေးထိန်းရပါရရတယ်နော်ဦးအကုန်ရပါတယ်တမိအကုန်ရပါတယ်ဦးအဲ့ဆိုတမိကိုအန်ကယ်စားပြီးတောက်ပြီးသုံးတော့မယ်တိမ်မနဲ့မှစားပြီးလှုပ်စင်းတယ်နော်ကဲအန်ကယ်ဟုတ်ကဲ့အဲ့တမိမနဲ့မှစားပြီးအလုပ်ရှင်းလိုက်မယ်နော်ကျေးဇူးပါအန်ကယ်တမိသွားလိုက်ပါတမိကောင်းပါဘော်ဘလီဘော်ဘလီBubbly, bubbly. Set it. You see that girl with the big tic tac? She fi give me the head to the floor, girl. Give me the bend over, girl, and give me the straight down to the ground. Seismic activity. Spin round me, girl, and give me the top wine, girl, and give me the body look fine, girl. Give me the coming out waste of time, girl. Give me the body look good, girl. You ever be winning it? Turn it up right, girl. You never be dimming it. Take up your body, 'cause you're in your element.Body, body, me take up a permanent residence. Rotate your body, come in, love, or you're spinning it. Rotate your body, come in, love, or you're spinning it. Rotate your body, come in, love, or you're spinning it. Make the trumpets blow. Oh, that loyal, huh? Time to let me. Time. Oh, what? The more time, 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 the more time.老婆婆看见了你把你扣满台里哦逛了妈妈路旁怎么样一点我也抓不住哎一点真的抱我了傻逼他是怎么样摸了今天来笑的来哎我了不要摸了今天来笑嘛了我太把跟他俩对路那别太把跟他路嘞哦逛了妈妈两天把跟他俩对路嘞我老师的书了拉笑的哦哎摸了我来笑的啦爸ဦးဘတ်တော့စကားပြောလိုက်တာလေဦးလေဦးစကားဦးတောင်းဝင်ယူရတာဟင်ဦးဘတ်တော့စကားပြောလိုက်ပြီလို့လေဟင်ဦးဘတ်စကားပြောလိုက်တယ်လားအိမ်ပေါ်တော့ခေါ်လိုက်တယ်လေအိမ်ပေါ်မဟုတ်လို့အိမ်ပေါ်ခေါ်တာလေအိမ်ပေါ်ဆိုတဲ့စကားအရင်ကြိုက်တယ်ဦး housekeeping လို့ခေါ်ပါဦးဩဘူးဆန်နေနော်ဩဦးကလေဘူးဆန်ဆိုတမီးကလန်တာမှာ3နှစ်လန်တာမှာ3နှစ်တော်တော်အိမ်ပါပဲနော်အဲ့ဒါကွာဝေးလန်ဒန်ဘယ်နားမှာလဲဦးမျိုးတွေလည်းရှိလို့အဲ့ဒါကလေဟိုလန်ဒန်မဟုတ်ဘူးဒီနိုင်ငံကလန်ဒန်ပဲလန်ဒန်စစ်ကရက်စိတ်ရုံမှာလေတမီးကအလုပ်လုပ်တာအဲကိုပြင်နေလို့လေခွာရယ်ခွေးနေပေးတာအဲ့ဒါကြောင့်မအဲကိုအောက်မှာနေရလို့အဲငါပဲအဲ့ဒါကလာဆောက်တယ်ဆိုတော့ပကန်းနေမှာလုံးဆေးတက်လားအမီပကန်းမဆွေးတောက်ဦးအမီလက်နုနုလေးတွေကိုလေစတာမှုတွေထိခံခြင်းဦးဦးဩအင်းအဲ့ဒါနေအဝိရောဆိုတယ်မလားအင်းတမီးသူများဝတ်ပြီးတော့အဝတ်တွေမစောဘူးယုံလို့ဟာတာတို့မီတောင်းတိုက်တယ်လားဟာအိုးဟာတမီးတောင်းလာမတိုက်ဘူးတန်တိုက်ဘူးဟာလေတကူလုံးကိုက်ခဲနေလို့မဆက်ဘူးနဲ့မကမီဦးနေပေးမဆုံးတော့တမီးကျန်တိုက်ပြလိုက်မယ်ဦးဟောဟာဦးတမီးပြလာဟာတာတို့မီခလေးတော့ထိန်းတယ်လုံးလိုက်ဟာခလေးတော့နေထိန်းလိုက်ဟာလာလာမထဲတော့ဒါမဲ့ချိပသေးပေါတော့မဘူးတဲ့ဒီမှာ ready made happy mommy diaper အဲ့ဒါဝတ်ပေးထားလိုက်အဲ့ဆိုဘာမှပူစရာမလိုတော့ဟာတော့ပါပဲဟာတော်တော်နေတော့ဘယ်မှာတစ်ခါရမှာလဲအဲ့တော့ဘာမှစိတ်မပူနဲ့ဦးဒီအလုပ်တွေအားလုံးတမီးရဲ့ assistant သူအားလုံးလုပ်ပေးလိုက်မယ်ဦးဩအေးအေးခုတော့မှ assistant မိုက်တယ်နော်ဆက်သွယ်ဘယ်လိုဆက်သွယ်ရမှာလဲဩဆက်သွယ်ဘောလားသတ်ပါရာတမေးက Facebook account ပေးလိုက်မယ်လေ။အော်။ဒီတော့အဲ့လိုနေ Facebook account နာမည်ပြော။ Facebook account နာမည်က Pinky Lady Baby Yuki Na ။တော်လေနာမည်ကနန်းစံတယ်နော်။ဟင်။ဥပါလေကြပြဆန်တာပါ။ဥပါမှာနန်းစံတာ။ဥပါဘာနန်းစံတာလဲဟင်။ထောင်နန်း။အော်။ဒီပါအေး။အဲ့နေကောင်းငါဘယ်လိုဆက်သွယ်ရမှာလဲပြော။အော်။ဟုတ်လေဘလို့လောက်မှာလေလာအလိုက်ပေါ်အလိုမြဲစီဖတ်နဲ့ follow လုပ်ထားလာအပေးမယ်ဩအဲ့ဒါမျိုးလုပ်ထားမှာဆိုရင်အဲလာလာနှစ်သိန်းစားပြီးတော့ပြီစိတ်ပြေလားဘာဥပါတော့လိုက်တယ်ဟိုအဲ့စကားကိုပြန်ပြောလိုက်စားဥသိန်းပေးမယ်ပြောတာလေဘာဖြစ်လို့လဲဩဘာဖြစ်လို့လဲလားဥမာစောက်အောင်တော့လေးရှိဦးစဉ်းစားလိုက်ပေါ်အာဘာစဉ်းစားမှာလဲအသိမပြောနဲ့ဦးအဲ့နဆဆိုတာတမီပန်ကောင်းမှာဖနနဲ့ရံဝဲသားပဲရှိတယ်ဦးဘော်ရီဆက်ခရလတာဘာနေဦးဖနဝဲလာတိတ်နေစင်ဟုတ်တယ်ဦးဦးလည်းငယ်လေးပါလေကောင်ဆရာခိုလေးပါလေလဲရောဦးငါအခုဘာဖြစ်လို့လဲဦးလုံးစုံတော့တယောက်စီပါတမီအလုံးမလုံးနိုင်တော့ဦးဟာ
ส่งน้องไม่เอาก็มีปัญหาเลยโอ้บารีมันตั้งนี่ล่ะส่งน้องสุดาเศร้าทงเดียวนะ